sona na ina semne kana no kali kana ထောက် 990 ဟလာ တရောက် နော် 1091 ထောက် 900 ကျော် ติ๊กคงกูติ๊กแกพี่บาพี่บาอะเตี่ยวจันทีอะถ้าตาลิถ้าตัวกองไล่แต่ไฮโดรลิกว่ะไปซ้อมมั้ยไปแล้วครับครับหมอกวยเลยหมอกไปแล้วครับท้องคนเนี่ย 爸爸媽媽他要一個阿龍妹你替他媽咪逼送逼送媽咪下禮拜了好了他你啊把我弄你你給我來你給我來 ကျွန်တော်လည်းကျွန်တော်လည်းစားတယ်ဆက်ဆက်ကြောင်းကျွန်တော်လည်းပေးတာကျွန်တော်လည်းစားတယ်ဆက်ဆက်ကြောင်းကျွန်တော်လည်းပေးတာကျွန်တော်လည်းစားတယ်ဆက်ဆက်ကြောင်းကျွန်တော်လည်းပေးတာကျွန်တော်လည်းစားတယ်ဆက်ဆက်ကြောင်းကျွန်တော်လည်းပေးတာကျွန်တော်လည်းစားတယ်ဆက်ဆက်ကြောင်းကျွန်တော်လည်းပေးတာကျွန်တော်လည်းစားတယ်ဆက်ဆက်ကြောင်းကျွန်တော်လည်းပေးတာကျွန်တော်လည်းစားတယ်ဆက်ဆက်ကြောင်းကျွန်တော်လည်းပေးတာကျ
ဝေဒနာရှင်အမျိုးကြီးဒါယုံကြည်နဲ့လာရောက်ကုသပြီးကုသမှုခံတော့အထူးပဲကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်ဒီနေရာနေပြီးတော့ပဲတူတယောက်မကြံကိုဂါဘာပြပါတယ်လို့เนาะကျွန်တော်မျိုးကြီးအားလုံးပဲတက်ရှိလို့ကြားမှာကြပါစီဗျာတက်ရှိလို့ကြားမှာကြပါစီဒီသဘောလေးပါပဲလင်းရောင်ဖြာလင်းရောင်ဖြာလင်းရောင်ဖြာအော်လင်းရောင်ဖြာပါဆရာလေးပဲဆရာလေးတက်ရှိကြားမှာပါစီဗျာလင်းရောင်ဖြာလင်းရောင်ဖြာဆရာလေးတက်ရှိကြားမှာပါစီဆရာလေးငငယ်ရွယ်နဲ့ဘာသာသဒ္ဒနာအကျုပ်ကိုတည်ဖို့ထမ်းရွက်နေတဲ့အနေထားတွေကအမှန်တမ်းကဝမ်းသာပီတိဖြစ်ရပါတယ်အားလားအလားလိုက်တယ်ပါလိုက်လားတဲ့ပြန်မှလိုက်တယ်မှာဘယုတ်တုခနဲ့ဘယံဘလို့သူကသူ့ကိုသူဖိုင်တာပေါ့ဗျာသူကသူဖိုင်တာအဲ့အော်တိုချော်လိုက်လေအဲ့လိုမလုံးနဲ့အော်တိုအကုန်ချော့ဟာဒါကမိတ်ဆက်ချော့အော်တိုချော့အော်တိုချော့ညဝမ်းမန်ဝမ်းဆွဲမှာဆွဲမယ်ပြီးရင်ဆွဲမှာပြီးရင်ဆွဲမှာဝမ်းမန်ဝမ်းဆွဲမှာဘယ်နဲ့ချီစိန်ခေါ်ပွဲဘာညာအမမိလိုက်လေမင်္ဂလာပါလို့အားလုံးပဲမင်္ဂလာပါအင်းနာမည်ကဘယ်လိုတုန်းကျောင်းနာမည်လူကျော်လုံကျော်တော်လို့လဲလုံကျော်လုံကျော်အမပါဆုံးညီမရိုးကလဝိတ်နော်ချန်ပီယံရင်းတော့ချန်ပီယံကြီးပေါ့ဗျာချန်ပီယံဟောင်းကြီးပေါ့ကိုလုံကျော်ကြီးပါခုမှပြီးတယ်ခုမှပြီးတယ်အဲ့ဘုရားမကန်နေတာဆိုခုမှပြီးတယ်အားလုံးပဲမင်္ဂလာပါအဲကဲအားလုံးကျမ်းကျမ်းမှာချမ်းချမ်းသာသာရှိကြပါစေကျွန်တော်မျိုးတွေအားလုံးကျမ်းကျမ်းမှာချမ်းသာရှိကြပါစေဗျာ
ုတ်ကြည့်ရချင်းကောက်ကုန်းတော့ကြည့်စမ်းကြည့်စမ်းတော့လာပါချင်းအင်းအင်းအင်းငါလေးပတ်သားလေးပဲဒီပြင်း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 ပဲအိပ်ပုတ်ကြည့်ရကျန်ကြည့်လားကြည့်လားဟာအစီလည်းထိုးကြအောင်လားအာဟာတန်းကြတာပေါ့တော့ပြီးတယ်ဟောတော့အိပ်တာခလေးကျန်ကြည့်စမ်းအားပါတယောက်အိမ်ဟာချာအာသနာပါတမီးရဲ့ကြည့်စမ်းမောင်ဘယ်တော့တော့အိတ်ချင်နေလဲမသိဘူးအဲသနာပါတမီးရဲ့ကဲကြည့်စမ်းမောင်အဲတမီးတမီးလေးတမီးဟေးတမီးဟာတော်တော်အိတ်တက်ခေချင်ဟာตะนาบ่าเลยกว่าโอ้ตะนาบ่าเลยตะมี้เยฮะเจ๊อ่ะเจ๊เจ๊อาบ่าเดียวไอ้ดาเจ๊โอ้ตะมี้เยชัวร์พี่อ่ะပြီးမှမဟုတ်တော့အဲ့မှာသူအဲ့မှာအဲ့မှာသူအဲ့မှာအေးအေးအေးဆရာမကြီးဆရာမကြီးဟုတ်တယ်အပြင်းဒီမှာတော့ဆန့်နေအောင်မလေးအပြင်းဒီမှာတော့ဆန့်နေအောင်မလေးအပြင်းဒီမှာတော့ဆန့်နေကျွန်းနာတနာပါဆက်လို့ပါရဆက်တနာပါလေခလေးလေအခုချိန်ကြီးပေါ့เอองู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 เอ้ปี้ๆๆๆเอ้ปี้ๆๆครับพี่ตาพี่พี่ตะมี้อ่ะพี่ๆละสวยละสวยละสวยพี่ๆเนาะตะมี้เนาะเอ้ยเฮ้ยหมอบไปอ่ะหมอบไปอ่ะหมอบไปอ่ะหมอบโดหมอบโดพี่อ่ะหมอบโดอําพี่เอ้พี่ๆเล่มมาเนาะเล่มมาเลยเอ้เล่มมาเลยพี่ๆพวกกองเว้ยအဲ့ပီပီအဝဝဝနော်ပီနော်လိမ့်မလိမ့်မအေးဟောဟောပီအဲ့ရပီနောက်ခုပီနောက်ခုပီအဲ့သူ့အမေခေါ်လိုက်သူ့အမေခေါ်လိုက်လိမ့်မလားတမီးလားတမီးလားညသူ့မုတ်ကျွေးလိုက်မုတ်ကျွေးလိုက်နော်အဲ့ငိုက်တာငိုက်တာဆိုတော့အတကုံပြီးမှမဟုတ်တော့သူ့ကိုရိုက်နေတနာပါအေးဟုတ်နော်ဟုတ်ပြီဟုတ်ပြီအမတ်တရားဖြစ်သွားတာဟုတ်ပြပါပြပါလဲလဲညာလဲလာအခန်းထဲတိထဲတော့မနှိုးတော့အဲအောင်းလေချင်းနောက်ဆိုဒီမှာဟုတ်တော့ကြီးထိုင်အဲ့ငယ်ကဲချုံတနာပါလေသမီးရဲ့နာမည်လေးပြောပါမခါတယ်လားဟမ်ကလော့ကော့ကလော့တော့ကလော့တော့တော့ဘယ်မျိုးနေဘယ်ကလာလားမောလားမောလားမောပါအမောပြောပြောကြည့်ပါမောကလတော့ကလတော့ကလောက်ကွာလားကလတော့မူတော့လားအေးအဲမူတော့မူတော့မူတော့ကလတော့မူတော့အဲတကယ်ကိုခလေးလေတနာဖို့ကောင်းပါလေသူလည်းစောင့်နေတာအဲ့လိုပေါ့ဘဲချင်းနဲ့ရောက်နေမနေ့ကလေးကကလကလကျပါနာနိုင်အဲ့ဒီကျမချမ်းဟုတ်ပြီကျမချမ်းအခန်းထဲဝင်နေဒီအိမ်ကငုတ်တူကြီးလုံးဝမရအောင်နောက်ဆုံးအတင်းလဲချက်မှစေခုမှလည်းလန့်အောင်ွားလားလွတ်တာရအချာကြီးအိမ်မှာအိမ်မှာသူတို့အိတ်ချင်တယ်လားဒီသဘောလေးပဲ
ငါးနိုင်တော့ထိုးရတယ်အဲ့တော့ဆက်လက်ပါရင်ဖြစ်ရမယ်အမျိုးတွေကလည်းအများကြီးပဲပြင်မှာအဲ့တော့ကျွန်တော်အမျိုးလည်းကြကြမမချမ်းသာရှိကြပါစေဒါလေးကစေကူတဲ့ပါရင်ဖြစ်တဲ့တတန်းမှာပထမဦးဆုံးအခိုင်အတန့်မှာကြုံတွေ့ရတဲ့ခလေးအနေလေးရဲ့အိမ်ငှက်ချင်းဆိုတဲ့အနေထားလေးရဒါဘောကမတန်းလေးပရမဘုံကြုံတွေ့ရတဲ့မတန်းလေးတစ်ခုအနေနဲ့ဒါလိုက်နေရဖြစ်ပါတယ်ကျွန်တော်တို့ဒီအားလုံးပဲတက်ရှိလို့ကြမ်းမှာကြပါသေးလားဖြည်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 း